ါပါရှင်။တန်လွင်ထိုင်ရဲ့မေလ22ရက်နေ့ည7နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျမယွန်းကြည်ပါပါ။ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတင်ဆက်ပေးမယ့်သတင်းတွေကတော့တဝဲစစ်စေးရိတ်ဂိတ်တိုက်ခိုက်ခံရပြီးစစ်ကောင်စီတပ်သား2ဦးသေဆုံးသွားတဲ့သတင်း၊တထုံမှာလက်နက်ကြီးကြလို့ကလေးတဦးအပါဝင်အရသား3ဦးဒဏ်ရာရတယ်ဆိုတဲ့သတင်းတွေနဲ့အတူလျက်စက်မီပေးချိန်လျှော့ချမှုကြောင့်ကုန်ထုတ်လုံးမှုစံချိန်တွေထိုးချလာနိုင်ရဲဆိုတဲ့သတင်းကလကုတ်ကျွန်းမှာဆက်လီဖြတ်တန်းသွားလာခွင့်စစ်ကောင်စီကန့်သက်ထားရဲဆိုတဲ့သတင်းတွေကိုကြည့်ရှုကြရမှာပါနိုင်ငံတကာသတင်းတွေမှာတော့ကင်ဂျွန်အန်ကိုချီးကျူးဂုဏ်ပြုထားတဲ့ဝါဒဖြန့်ဗီဒီယိုတောင်ကိုရီးယားတာမြင်လိုက်တဲ့သတင်း ICC ဖမ်းဆီးဖို့ကြိုးပမ်းမှုကိုအစ္စရေးဝန်ကြီးချုပ်ဒေါသတကြီးပြစ်တင်ရှုတ်ချလိုက်တဲ့ဆိုတဲ့သတင်းတွေအပြင်အာနာသိန်းကာလာတပ်ဖြတ်ဖမ်းဆီးခံရတဲ့ပြည်သူ့ရဲ့အချက်အလက်သတင်းတွေကိုကြည့်ရှုကြရမှာပါတနင်္လာရီတိုင်းတဝဲမြို့နယ်မောင်မဲဆောင်ကြီးရွာရှိစစ်ကောင်စီရဲ့ဖျားမဲစစ်စေးရေးကိဝင်ရောက်တိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်သားဦးသေးဆုံးခဲ့တယ်လို့ဗာထူးတပ်မတော်ထံကနေသိရပါဗျ။ပြီးခဲ့တဲ့မေလ19ရက်နေ့နေ့လယ်2နာရီခွဲအချိန်ခန့်မှာအင်အား30ဝန်းကျင်တပ်ဆွဲထားတဲ့ဖျားမဲစစ်စေးရေးကိကိုဗာထူးတပ်မတော်နဲ့ကရင်မျိုးသားလူမျိုးရေးတပ်မတော် KNLA တရင်နှစ်ခွန်တို့ကအနီးကပ်ဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဖျားမဲစစ်စေးရေးကိကိုတော်လန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကကားနဲ့အနီးကပ်ဝင်ရောက်ပစ်ခတ်ခဲ့တဲ့အတွက်စစ်ကောင်စီတပ်သား2ဦးသေဆုံးခဲ့တယ်လို့ဗာထူးတပ်မတော်ရဲ့ပြန်ကြားရေးတာဝန်ခံရဲဘော်ထံမြက်ကတန်လွင်ထိုင်မှုပြောပါတယ်။အဲ့ဒီနေ့ည7နာရီအချိန်ခန့်မှာလဲဖျားမဲစစ်စေးရေးဂိတ်မှာအလောင်းလာယူတဲ့စစ်ကောင်စီရဲ့ချင်းလင်းစစ်ကြောင်းနဲ့လဲမနစ်20နီးပါးကြာနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်သား2ဦးထိခိုက်ဒဏ်ရာရရှိခဲ့လို့ဆိုပါတယ်။တိုက်ပွဲတွင်ဖျားမဲစစ်စေးရေးဂိတ်နဲ့ဇဟာမြောက်တပ်ကနေလက်နက်ကြီးအဆက်မပြတ်ပစ်ကူပေးခဲ့ပေမဲ့တော်လန်ရေးအင်အားစုပူးပေါင်းတပ်တွေဘက်ကထိခိုက်မရှိဘူးလို့ဆိုပါတယ်။ပြီးခဲ့တဲ့မေလ23ရက်နေ့ကလည်းဒဝဲမြို့အိမ်ရှိပင်ရွက်ွက်ရှိစစ်ကောင်စီရဲ့မြို့ဝင်စစ်စေးရေးဂိတ်ဝင်ရောက်တိုက်ခိုက်ခံရလို့စစ်ကောင်စီတပ်သား2ဦးသေဆုံးခဲ့တယ်လို့သိရပါဗျ။ဝန်ပြည်နယ်တထုံမြို့နယ်ဝီရော်ကျေးရွာအုပ်စုထဲစစ်ကောင်စီတပ်လက်နက်ကြီးပစ်ခတ်မှုကြောင့်အသက်4နှစ်အရွယ်ကလေးတူအပါအဝင်အရသားပြည်သူ3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU တထုံခရိုင်ရဲ့ထုတ်ပြန်ချက်တွေအရသိရပါဗျ။ပြီးခဲ့တဲ့မေလ18ရက်နေ့ညနေ4နာရီအချိန်ခန့်မှာစစ်ကောင်စီရဲ့တပ်ထုံအခြေဆိုင်အမှတ်9ချင်းမြန်တပ်ရင်းကနေဝီရော်ကျေးရွာအုပ်စုတဲကိုလက်နက်ကြီး9လုံးပစ်ခတ်ခဲ့ပါတယ်။စစ်ကောင်စီတပ်ပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတွေဟာထုံးပိုလေးကျေးရွာမှာ3လုံး၊တောဝင်စုကျေးရွာတဲကို2လုံးကြားရောက်ပေါက်ကွဲခဲ့တာပါ။လက်နက်ကြီးကြားရောက်ပေါက်ကွဲမှုကြောင့်တောဝင်စုကျေးရွာနေအသက်4နှစ်အရွယ်ကလေးနော်ပေါက်ပေါက်အသက်42နှစ်အရွယ်စောပဲ့ဖိုးအသက်35နှစ်အရွယ်နော်ဤဖြူတို့လက်နက်ကြီးကြီးစားထိမှန်ဒဏ်ရာရရှိခဲ့ပါတယ်။လက်နက်ကြီးကြီးကြားရောက်ပေါက်ကွဲမှုတွင်သုံးအိမ်စုကျေးရွာနေစောအပေဤဖြူတို့ရဲ့နေအိမ်3လုံးနဲ့နော်ဤဖြူပိုင်ဆိုင်နဲ့သုံးမင်းဆိုင်ကတစည်းထိမှန်ပျက်စီးခဲ့တယ်လို့ KNU တထုံခရိုင်ရဲ့ထုတ်ပြန်ချက်တွေမှာဖော်ပြပါရှိပါတယ်။ KNU တထုံခရိုင်ရဲ့ထုတ်ပြန်ချက်တွေအရယခုလအတွင်းစိုက်ထိုးဘီလင်းနဲ့တထုံမြို့နယ်ထဲစစ်ကောင်စီတပ်လက်နက်ကြီးပစ်ခတ်မှုကြောင့်အရသား4ဦးသေဆုံးပြီး22ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ထမမီစစ်ကောင်စီအာဏာသိမ်းထားတဲ့1205ရက်အတွင်းစာဆုံးသူနဲ့ဖမ်းဆီးခံရသူတွေရဲ့နောက်ဆုံးရရှိထားတဲ့စာရင်းကိုတင်ဆက်ပေးပါမယ်။အာဏာသိမ်းစစ်ကောင်စီကြောင့်နိုင်ငံတော်မှအာဏာသိမ်းမှုဖြစ်ခဲ့တဲ့1205ရက်အတွင်းအစံဖက်တပ်ဖြတ်ခံရပြီးစာဆုံးခဲ့သူ9108ဦးထိရှိလာပြီးဖြစ်ပါတယ်။ဒါပြင်ဖမ်းဆီးထိန်းသိမ်းခံထားရသူ26900ဦးအထိရှိလာပြီးဖြစ်ပြီးပြန်လည်လွတ်မြောက်လာသူ6229ဦးအထိရှိလာပြီးဖြစ်ပါတယ်။ဝန်ပြည်နယ်မှာတော့အာဏာသိမ်းမှုကာလတွေအတွင်းစစ်ကောင်စီရဲ့အကြမ်းဖက်တပ်ဖြတ်ခြင်းခံရသူ69ရှိကဖမ်းဆီးခံထားရသူ100ကျော်မှ200ကျော်ပြန်လည်လွတ်မြောက်ထားပါတယ်။ဒီအစီအစဉ်ကိုတော့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်းထံမှရယူဖော်ပြတာဖြစ်ပါတယ်။ဆက်မီပေးချိန်လျှော့ချမှုကြောင့်ကုန်ထုတ်လုံးမှုစံချိန်တင်ထိုးချလာနိုင်တယ်လို့သိရပါဗျ။ဒီသတင်းကိုတော့အေမီယောင်ကတင်ဆက်ပေးထားပါဗျ။နိုင်ငံတော်ကစက်မှုစုံတွေဟာတရက်လျင်လျှက်စစ်မီ2နာရီသာရရှိနေတဲ့အတွက်အထွေထွေကုန်ကျစရိတ်ကြီးမြင့်မှုနဲ့အတူကုန်ထုတ်လုံးမှုစံချိန်တင်ထိုးချလာနိုင်တယ်လို့စီးပွားရေးပညာရှင်တွေနဲ့လုပ်ငန်းရှင်တွေကသုံးသပ်ပါတယ်။စစ်ကောင်စီလျှက်စစ်တာဖြန့်ဖြူးရေးဌာနကမေ20ရက်နေ့ကစပြီးနိုင်ငံတော်ရှိစက်မှုစုံတွေကိုနေ့စဉ်မနက်9နာရီကနေ9နာရီထိတရက်လျင်2နာရီသာလျှက်စစ်မီဖြန့်ဝေပြီးတော့မယ်လို့အသိပေးကြောင်းကြားလာတာပါ။အာဏာသိမ်းကာလအတွင်းစက်မှုစုံတွေကိုအရင်ကတရက်လျင်4နာရီလျှက်စစ်မီဖြန့်ဝေပေးခဲ့ပေမယ့်လက်ရှိမှာတော့လျှက်စစ်တပ်အားမလုံလောက်မှုကြောင့်လျှက်စစ်မီပေးချိန်ထပ်မံလျှော့ကျရတာလို့စစ်ကောင်စီဘက်ကဆိုထားပါတယ်။
สิบวันยังลงเงินสินดูการอ่อนเรียกสิมีเบจินช่วยจ้างมือเจ้าเท่าเราเมื่อกงจ้าสิบปุ่มมีแต่ลาบีกงสิ่งนู้นจิมมี่มุดแดงกูบีดูเร่ถ้าแม่งขันซ้ายอุ้มเอลูตันนี่แดงกูเปียบอะไรเนี่ยเนี่ยเราปูเจ้าละวะลีมีเบจินเชนเนอร์เนาะกูว่าเลยจนรู้ว่าอินเจเนอร์เนี่ยดีกันเลยเบียดตัวเนี่ยเว้ยนี่ดีแต่ปูมองเลยยังไม่สิ่งละวะ ยาเสพติดอะไรก็เท่าไรก็เท่าไรลูกเสียงเล็กก็สามารถทัดเตะบ่แล้วส่วนเจ้าสาวนู้นดูมาไว้ตัวที่เอาไว้สีนู้นเรียนยี่เท่าไรก็บ่สิ่งที่บอกก็ว่าสมุทรสงครามกูเรียกสิมีเบจินช่วยจ้ามือหาปีดูเรื่องกูเรียกสิมีปอบเอ๋ยบุยเอเร่ลูกพี่สุดท้ายไปไหมเรื่องสิเชนที่นั่งเงินวันมาเรียนเลยเชนนั่นนายกันเนี่ยลินายเล่าตาเรียกสิมียาสินีเดียร์พี่บาร์เลยสิว่าอีปีนี้เชนดูการเลยสมุทรสงครามกูเรียกสิมีเบจินช่วยจ้าไรบ้าก้า第三呢，那啥龙眼类、青呢、波苏那类的，路段呢，咱有别话的。我说的，第三那啥，第三那啥龙眼类啊，是啊，多罗多罗青的水龙啊，啊，毕竟透露没开开心的，那毕竟嘛，重庆农民讲嘛，我说，我说完了，咱嘛，我们被偷的嘛，就是，就是那什么人有的，就要偷的，哎，另外的话，第三块八的嘛。 这样的就有了，反正八月呢，有点好了没咯，那对。是讲是烈士的那些，每天呢，特别这样，但那个龙烈士的阿罗姐，阿龙阿爷，没个我看，西北没，烈士马罗第一个边面，那场戏啊，没个我被透露那那叫，那个龙烈士的阿罗姐，阿在一个弄的，烈士米边那里龙看他玩的，可怕玩个罗，密码西伯伊哈。 เนี่ยสิมีปุ่มบีดาวลาระกงยันบีสีบ่าวเองแต่ยิบุสองยี่สิจิมมี่มุดเรนเอ็ดดูแต่บีเรนไม่ได้ยิมมุดเรนเจ้าจ้าสินเลี้ยงเมลูทักพี่ท้าบาร์เลยก็ว่าเป็นเหตุขมันเจียมีมาสีวายฮะนั่นท่านนั่นสั่งลิขุนิมาดูดำหูนงอาตัสยามสีเบจ้าสินเลี้ยงมาพี่บีลาเมนั่นท่านนั่นสั่งอาคุนิตีวิญญาณไม่ได้จ้าดีบุลุตงเตท้าบาร์เลยอาชาพุ่มเบียบัน เอดีบีก้าเลยอนาคตมุ่งจะมีมาในงานหาอาเซียนดีด้าด้วยมาปีเรียนแต่เดือนทุลมุดแดงโบจีดีบีบ่าวเองสิบวันดูดำหูน้องในส่งพิเศษลูปีกันเรื่องนี้กันไปมาสิงคโปร์ทุกอย่างทำอะไรก็แล้วก็จะมาสั่งเลี้ยงแต่ตัวละคนสักกังสีกันแต่ท่าเสบลูตียาวอะไรดีเจงอุรวานีก็เดินเสบิทำอะไรมองดีเนี่ยเยี่ยมอยู่ในจวนที่ด้วยใจบริเวณแต่ในบีเมสักกังสีก็รักแล้วก็จะมาสั่งเลี้ยงดูโก พิจารณาตัวละครสลักกันแต่ชาเรลุติดตาคันด้วยทางอันนี้ที่อวารีมีลาซานุงาคลักเอาจอมาชีเดสกังสีเตสกันโกและนักการตัวละเอียดผู้บังคับพลีเมื่อเอาใจใครเคเรจวนนับแต่ใจเปลี่ยนทางกีฬาบ้างไอใจเปลี่ยนจะบ้าบินเอาคลักเอาจอมมาชีเดสลิดวยอารมณ์โกสกังสีเตก้าเป็นเลเรพิจารณาตัวละครกันแต่หลายปีเสียเสียเต็มใจจารีเลลูกสาวนี่รับจะไปดีตากันดูการอ่ะจอมบอกกับลีอุ้งทวายดูโกเสียเสียดลู งาแพนลีมียองเลยบุเลแต่ยองเนี่ยตั้งแต่ชาเรลุตั้งเรียนใจงูเปียวบารีเรื่องการเรียนเปียวยากสุดๆไอ้ลูกบอกมาปองเดินเสร็จหรือเปล่าเลี้ยงเงินทอดดิเลสีไลน์เลยบุเลอันนั้นเนี่ยมีการเรียนเจ้าเราอ่ะเป็นเลี้ยงทอดเนี่ยมีแต่ยองเลยบุไอ้ลูกปองจ้าเจ้าบุเลไอ้ลูกรู้เลยสิเนี่ยบุไอ้มาเนี่ยเจ้าเราเนี่ยเปียวสูงยากสุดๆเลยเจ้าเราเปียวก็เนี่ยมีเจ้าเรา ไอ้ลูกว่าเรียนมีเจ้าเราแต่ยองเลยบอกไอ้ลูกมีวะเนาะตั้งมาแต่ละยองบอกจากยังคงเรียนไปมาชีวิตจีวารีกันนี่ก็แล้วก็จงตัวเรื่องตัวอารมณ์ก็สังสีตะพงนี่ก็มาปองเดนเน่ได้สั่งเสียงนี่เดี๋ยวสั่งเรื่อยอารมณ์ยันนี่ชาวนายกันนี่เนี่ยชาวนายจวนจะตั้งกุญแจตัดชาบาดีเด้แต่พ่อมาเยลงานลูกกันดูเรื่องเนี่ยไปเชื่อหน่วยกูสังสีตะก้ามาปองเดนเน่ตะก้า ข้อยุติสิ่งใดสิ่งใดลูกโลจงยิ่งจำจัดเจนเป็นเลยจวนเสด็จมอหน้าเส้นเล็บแปดลูกชาดารีเลชินีเดลูดีตากันดีทางงานนี้ที่อวารีก็แล้วก็จงใจเปลี่ยนมารอสังสีตะพักกาเลี้ยงเนี่ยปงเจราจีเสด็จมอดีกันนี่และเนี่ยจีบจะแค่จารีลูกสาวเก็บไปเมื่อตะพักวันเดียวพันจีขันยาบีและเนี่ยแค่ยันดีกูเลยจอลายิบุบังจะพอริกาเต็งสีนั่งเกล้าวะ ไอ้ไต้เป้ยบีดีกันอีกทีเยี่ยมอยู่ในเป็นมาจอลายิบุบังจะพอริปะก้าสังสีตะพักวันนี้แต่สวยทายนี่อารีมาวันยาวใต้ไข่ดารีเสียงยิ่งพอสาวนารีเสียใจนี่แกบารีเสียงเนี่ยตอนนี้นายดีตามมาเลือกชานี่เลยมอบีจอลายิบแต่เอ็มเอสไอเอฟพยองยันในนักกาอาชีพนี้จังจังจังเยี่ยมมาไต้เป้ยพอสาวมือมือชีบีเม่เป็นเสียงมือเรียนยาจีเล่าหนี้เดือดตั้งเรื่องใจงูพยาบาลีเชนี่จังจังจังที่เยี่ยมมา แต่เพื่อพอสามมือเลยสิ่งเหล่าใดไม่ใช่เป็นแม่จนเราไม่ทำให้ได้ด้วยจะเวทนาอีเป็นมาลูกชายนี่บาร์เอง
Bien sen mudu le amyaji lo ni ba re lo ajat di le amyaji shi de paw ma di sisin ye rui di ye ba ma ma pho saung nai bu bo no lo lo sei ma ro da ba me ye de we amat shi pi taung su lam ma ji ko ro lan nat kain to lan ye mahamait tat pho ri ba ga sat lat thain chauk tha se lo nan na ga ga su ba ri ye myu ne ha ana tai mu atwin lan nat kain to lan ye tat pho ri a che sha lou sha de data phit de lo sat kaung si tat scan rui au chauk ye yong rui tadin pe de lan rui ko shin lin tat khait da rui a kaung ne data phit ba ri ဒီအခြေအနေတွေကြောင့်စက်ကောင်စီကရေးမြို့နယ်ကိုမွန်ပြည်နယ်ရဲ့တခုသီးသောစစ်အုပ်ချုပ်ရေးအမိန့်ဖြင့်တတ်မှတ်ကြေညာထားတာဖြစ်ပါသည်နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်ကင်ဂျွန်ဝမ်ကိုချီကျူးကွန်ပျူတာရဲ့ဝါဒဖြန့်ဗီဒီယိုတောင်ကိုရီးယားတာမြင်လိုက်ပါတယ်ဒီသတင်းကိုတော့ဝိုင်းနေကတင်ဆက်ပေးထားပါတယ်မြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်အန်ကိုချစ်ခင်တတ်တဲ့ဖခင်ကြီးနဲ့ကြီးမြတ်တဲ့ခေါင်းဆောင်အဖြစ်ချီကျူးအမောတင်ထားတဲ့ဝါဒဖြန့်ဗီဒီယိုဖိုင်ကိုတားမြစ်ကြောင်းတောင်ကိုရီးယားမီဒီယာစီးကြပ်ရေးအဖွဲ့ကမေ20ရက်နေ့မှာပြောကြားခဲ့ပါသည်။တောင်ကိုရီးယားမျိုးသားလုံခြုံရေးအဥပဒေအရကင်ဂျွန်အန်ကိုချီကျူးကွန်ပျူတာထားတဲ့အဲ့ဒီဗီဒီယိုကိုတားမြစ်တာဖြစ်ပြီးတော့မီဒီယာတွေအနေနဲ့လည်းဖော်ပြခွင့်မရှိဘူးလို့ဆိုပါတယ်။1950-1953ခုနှစ်ကကိုရီးယားစစ်ပွဲဟာငြိမ်းချမ်းရေးသဘောတူညီမှုနဲ့မဟုတ်ဘဲအပြစ်ရရေးသဘောတူညီမှုနဲ့ပဲအဆုံးသတ်ခဲ့တာကြောင့်ကိုရီးယားနှစ်နိုင်ငံဟာတကယ်တော့စစ်ဖြစ်နေစေသဘောဖြစ်ပါတယ်။မြောက်ကိုရီးယားရဲ့ဝါဒဖြန့်ဗီဒီယိုဟာဥပဒေချိုးဖောက်ရာရောက်မရောက်တောင်ကိုရီးယားထောက်လှမ်းရေးဌာနကစစ်ဆေးပေးဖို့တောင်းဆိုခဲ့ပြီးနောက်တောင်ကိုရီးယားဆက်သွယ်ရေးဆိုင်ရာစံချိန်စံညွန်ကော်မရှင်ကအဲ့လိုမျိုးတားမြစ်ခဲ့တာဖြစ်ပါတယ်။အဲ့ဒီဗီဒီယိုဟာတကယ်တော့တောင်ကိုရီးယားကိုစိတ်သက်စစ်ဆင်ရေးလုပ်တဲ့အကြောင်းအရာတွေကိုဖော်ပြထားတာဖြစ်ပြီးပြင်ပကဘာနဲ့ချိတ်ဆက်ထားတဲ့ channel line တွေမှာဖော်ပြခဲ့တာဖြစ်တယ်လို့တောင်ကိုရီးယားကပြောပါတယ်။အဲ့ဒီဗီဒီယိုဟာ TikTok နဲ့တခြားမီဒီယာတွေပေါ်မှာအချိန်ခဏတာဩဩတောင်းနေဖြစ်သွားခဲ့ပေမဲ့အထက်လူမှုမီဒီယာတွေပေါ်မှာလူကြိုက်များဖို့တော့မရှိဘူးလို့ဆိုပါတယ်။မြောက်ကိုရီးယားကနိုင်ငံခေါင်းဆောင်တွေအပေါ်ပြည်သူတွေကထောက်ခံကြောင်းမကြာခဏဆိုသလိုပုံကြီးချက်ဖော်ပြလေရှိပါတယ်။ချစ်ခင်တတ်တဲ့ဖခင်လို့ခေါင်းစဉ်တက်ထားတဲ့အဲ့ဒီဗီဒီယိုဖိုင်ကိုမြောက်ကိုရီးယားနိုင်ငံပိုင်မီဒီယာကပြီးခဲ့တဲ့လမှာစတင်ဖော်ပြခဲ့တာဖြစ်ပါသည် ICC ကဖမ်းဆီးဖို့ကြိုးပမ်းမှုကိုအစ္စရေးဝန်ကြီးချုပ်ဒေါသတကြီးပြစ်တင်ရှုတ်ချလိုက်ပါတယ်ဒီသတင်းကိုတော့မြတ်ထက်ကတင်ဆက်ပေးထားပါတယ်ဂါဇာစစ်ပွဲမှာဆေးရသွေးမှုကျွလွန်နေဆိုတဲ့ဆွတ်ဆွဲချက်တွေနဲ့ပတ်သက်လို့နိုင်ငံတကာရာဇဝတ်မှုတရားရုံး ICC ကဟာမတ်ခေါင်းဆောင်တွေနဲ့အတူသူ့ကိုဖမ်းဆီးဖို့ကြိုးပမ်းမှုပေါ်အစ္စရေးဝန်ကြီးချုပ်ဗဇမင်နေတန်ယာဟုကဒေါသကြီးပြစ်တင်ရှုတ်ချလိုက်ပါတယ်ဒီမိုကရေစီစနစ်ကျင့်သုံးနေတဲ့အစ္စရေးကိုလူတွေအစုလိုက်အပြုံလိုက်တပ်ဖြတ်သူတွေနဲ့နှိုင်းယှဉ်လိုက်တာကဆက်ဆုပ်စရာကောင်းတယ်လို့ဝန်ကြီးချုပ်နေတန်ယာဟုကပြောပါတယ်အမေရိကန်သမ္မတဂျိုးဘိုင်တန်ကလည်းသူ့လေတဲ့အတိုင်းပဲအစ္စရေးနဲ့ဟာမတ်ကြားမှာတူညီမှုမရှိဘူးလို့ဆိုပါတယ်ဝင်းကျုံနေတန်ယာဟုနဲ့ကကရေးဝင်ကြီးဂေါလန်တို့ဟာဂါဇာကမ်းမြောင်ဒေသမှာဆေးရသွေးမှုတွေနဲ့လူသားမျိုးနွယ်အပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေအတွက်တာဝန်ရှိတယ်လို့ယုံကြည်လောက်တဲ့အကြောင်းရင်းတွေရှိနေတယ်လို့ ICC ရှေ့နေချုပ်ကာရင်ခန်းကဆိုပါတယ် ICC ကဂါဇာရှိဟာမတ်ခေါင်းဆောင်ယာယာရှင်ဝါကိုလည်းဆေးရသွေးမှုဆွတ်ချက်တွေနဲ့ဖမ်းဆီးဖို့ကြိုးပမ်းနေတာပါအစ္စရေးရဲ့အဓိကမဟာမိတ်အမေရိကန်တို့ဟာ2002ခုနှစ်ကတည်ထောင်ခဲ့တဲ့ ICC မှာအဖွဲ့ဝင်တွေမဟုတ်ကြပါဘူးICC ရဲ့လောရက်ကိုဝါရှင်တန်ကလုံးဝပယ်ချကြောင်းအမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကန်ကလည်းပြောကြပြီး ICC ရဲ့လောရက်ဟာအထောက်အကူမဖြစ်စေဘူးလို့ပြီးတိန်ကလည်းပြောကြခဲ့ပါတယ်။ ICC ကဝန်ကြီးချုပ်နေတန်ယာဟုနဲ့ဟာမတ်ခေါင်းဆောင်တွေကိုဖမ်းဆီးဖို့ကြိုးပမ်းမှုဟာလက်ရှိအစ္စရေးနဲ့ဟာမတ်တို့ကြားအပြစ်ကရစဲရင်ညှိနှိုင်းမှုတွေကိုချိကိုက်စေလိမ့်မယ်လို့ဝန်ကြီးဘလင်ကန်ကပြောပါတယ်။အစ္စရေးကဂါဇာမှာရဲတောင်းတွေကိုတိုက်ရိုက်တိုက်ခိုက်ပြီးအစာငင်းအောင်လှုပ်ဆောင်ထားတာအပအဝင်ဆေးရသွေးမှုတွေကျူးလွန်နေရကြောင်းဝန်ကြီးနေတန်ယာဟုနဲ့ကာကွယ်ရေးဝန်ကြီးတို့ကိုဖမ်းဆီးဖို့ ICC ရှေ့နေချုပ်ကရှောက်ထားတာဖြစ်ပါတယ်။အစ္စရေးရဲ့တတန်းအခြေချုပ်ဝန်ကြီးချုပ်ဖြစ်တဲ့နေတန်ယာဟုက ICC ရဲ့လောက်ရဟာမဖွဲမရမှားယွင်းတဲ့လောက်ရဖြစ်တယ်လို့ဆိုပါတယ်။တင်းတဲ့နဲ့ဂျာမနီကတော့တရားရုံးရဲ့လောက်ရကိုထောက်ခံပြောဆိုထားပေမဲ့အစ္စရေးနဲ့ဟာမတ်အဖွဲ့ကိုဒန်းတူလို့သတ်မှတ်တာကိုတော့ပယ်ချထားပါတယ်။တလင်ထိုင်ရဲ့ည၈နာရီအထိနောက်ဆုံးရသတင်းထုတ်လွှင့်မှုအစီအစဉ်ကိုကြီးစုခန်းစားခဲ့ရတာပါ။တလင်ထိုင်ရဲ့သတင်းထုတ်လွှင့်မှုတွေကို Facebook, Telegram, YouTube website နဲ့တလင်ထိုင် application ကနေလည်းဝင်ရောက်ကြည့်ရှုနိုင်ပါရဲ့ရှင်။ကြီးစုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။